အခုဆက်လက်ပြီးတော့ဒီပေါ့နော် Vray ဒီ water ပေါ့နော်ကိုကဒီ manual အတိုင်းပေါ့နော် manual အတိုင်းလုပ်တဲ့ဟာလေးကိုတစ်ချက်ပြပြပေးမယ်ညာမောင်ပြတော့ဒီအစင်သရှိရဲ့ material တွေကိုပဲယူသုံးကြရပေါ့နော်ဒီလိုမျိုးပဲဒီ sketcher မှာလည်းသူကဒီပေါ့နော်ဆွဲတာပေါ့နော်ဥမာဒီအမိုးတွေပါလေဆိုရင် manual ဆွဲရတာမျိုးရှိတယ်အဲ့ခါကျတော့နည်းနည်းပေါ့ကြရတယ်ခက်တယ်အမြန်လိုချင်တဲ့အခါမှာဒီ plug in တွေပေါ့နော်ဒီအသုံးပြုလာကြတယ်အဲ့ဒီခါကျတော့သူကဟိုပေါ့နော်ပြောရရင်ဒီ manual ဆွဲတာကအစင်မိနစ်လောက်ကြာရယ်ဆိုရင်ဒီ plug in နဲ့ဆိုရင်10မိနစ်လောက်တည်းရရယ်ပေါ့နော်အဲ့လိုမျိုးပုံစံတွေရှိရတဲ့အတွက်ကြောင့်မို့လို့ဟိုပေါ့နော် manual လေးကိုတိထားရမယ်ဒီအသင့်ပါပီးသားလေးကိုဆွဲတက်ရမယ်ဒါကတော့ပြောရရင်တော့ manual ဆွဲရဲ့ခါကျတော့ပိုကောင်းတာပေါ့နော်ဒါမဲ့အချိန်နေချိန်ခါပေါ်ကြည့်ပြီးတော့ဒီ plug in သုံးတင်လဲသုံးမယ်ဒီအသင့်ပါပီးသား material သုံးရင်လဲသုံးမယ်ပေါ့နော်ဒါမဲ့တချို့ material ကတော့ကိုကခွာတာကိုဒီ create လုပ်มาပဲရမှာပေါ့เนาะအဲ့တော့အခုဒီမှာပေါ့เนาะ color လေးတရားတုံလိုက်မယ်ခွဲလိုက်မယ်မခွဲလဲရအဖြူတိုင်းနဲ့အဖြူတိုင်းပဲထားလဲရပေါ့เนาะ okay အဲ့ဒါဆိုရင်အခုဒါက manual လုပ်มาဖြစ်တဲ့အတွက်ကြောင့်မို့လို့ setting นี่တစ်ချက်ချင်းရမယ်အဲ့ဒီခါကျတော့သူကဒီ reflection ကိုပေါ့เนาะအဖြူကိုသွားမယ် refraction ကိုလည်းအလင်းပြန်လာနဲ့အလင်းရိုင်းလာနဲ့ပေါ့နော်အဲ့ဒီဟာကိုအဆုံးထိသွားမယ်။နောက်ပြီးသွားရင်ဒီ refreshing ရဲ့ IOR ကို 1.35 ထားပေးမယ်။ပြီးသွားရင်သူကပေါ့နော်ဒီမှာ bump normal map ဆိုတာမှာသူကအဲ့ဒီဟာလေးကိုတစ်ချက် on ပေးမယ်။သူက bump နဲ့ဒီ displacement နဲ့ဘာကွာလဲဆိုရင် bump ကကြတော့အပေါ်မှာအရန်ပေါ့နော်ဒီ texture မရှိတဲ့ဟာမျိုးမှာသုံးတယ် displacement ကြတော့အရန် texture ရှိတဲ့ဟာမျိုးမှာသုံးတယ်ဥပမာအုတ်တွေပေါ့နော်အရန်ထွက်နေမယ်ချုံထွက်နေမယ်ဒုနဲ့တင်နဲ့ထွက်နေရဆိုရင် displacement ကိုသုံးမယ်အခုကရေကကြတော့အလောက်ကြီးမထွက်ဘူးပေါ့နော်ဒီအိမ် residential လို့ပါတော့အဲ့လိုမျိုးရှိလောက်ပဲဆိုရဲအတွက်ကြောင့်မလို့ bump ကိုပဲ on ပေးမယ်ပေါ့နော်နောက်ပြီးတော့ဒီမှာ map ဆိုတာရှိရယ် map ဆိုတာရှိရယ်အများမဖြစ်တော့ map ဆိုပြီးတော့ပါကြရယ်ပေါ့နော် texture တွေမှာဒီ map ကကြတော့ဘာဖြစ်သွားတာလဲဆိုတော့ဒီ texture ကိုကြွားသွားစီတာပေါ့နော်ဥပမာဒီတက်သားတွေပါလေဆိုရင်လည်းသူ map မှာသွားထည့်ပေးရတယ်အဲ့ဒီခါကျတော့တချို့ texture တွေက map မပါလာဘူးဆိုရင်ကိုကဒီ photoshop မှာဒီ black and white သွားပြီးတော့တစ်ချက်သွားပြီးတော့ပြင်ပြီးပြီးတော့မှ map နေရာမှာသွားထည့်ပေးရတယ်သူကအဖြူကကြတော့ခြိုက်ဝင်မယ်နေရာsorry အဖြူကကြတော့ထွက်လာမှာပေါ့နော်အမင်းကကြတော့ခြိုက်ဝင်မှာအဲ့လိုမျိုးသွားမှာပေါ့နော်အခုတော့ဒီမှာ map မှာသူ့မှာ water ဆိုတာပါထားတယ်အဲ့တော့ဒါကိုတော့ယူသုံးလိုက်မယ် water ကိုတစ်ချက်သွားပေးမယ်ပြီးရင်ပြန်ပြီးထွက်လိုက်မယ်တခြားဘာမှမပြင်ဘူး okay ပြီးသွားရင်သူ့ကိုပေါ့နော် multiplier ဘယ်လောက်လောက်ထားလောက်မလဲဆိုတော့ amount ကို10လောက်ထားလိုက်မယ်ပြီးတော့ရင်ဒီ bump ရဲ့ပေါ့နော် texture ကို copy တစ်ချက်ပို့မယ်နောက်ပြီးသွားရင်ဒီ diffuse မှာသွားထည့်ပေးမယ် okay ပြီးတော့ရင် reflection ရဲ့ဒီ IOR ပေါ့နော် reflection ရဲ့ IOR ဘယ်လောက်ထားမလဲဆိုတော့ 1.5 ထားပေးမယ်မမတော့သိမကောက်ဘူးပေါ့နော် okay ပြီးတော့ရင်ဒီပေါ့နော်အရာမလေးပါပြင်ခြင်းနဲ့ပြင်ခြင်းနဲ့ဆိုရင်ဒီ fog color မှာတစ်ချက်ပြင်ပေးရမယ်အရှင်အရင်များသွားပြီเนาะ okay ပြီးရင် fort k ပေါ့เนาะ multiplier ဘယ်လောက်ထားမလဲဆိုတော့ 0.0025 ဟမ်တော့ fort multiplier ပြင်လိုက်တာ ਨੇ ပေါ့เนาะဒီမှာသူက color ကပြန်ပြီးတော့အရောင်ပြန်ပြောင်းသွားတယ်ပေါ့เนาะအဲ့တော့ကိုကနည်းနည်းလေးပြချင်နေပါ냐ဆိုရင်တစ်ချက်ပြန်တိုးပေးရမှာပေါ့เนาะကိုထားချင်လောက်တဲ့အရာပေါ့နော်ရေနည်းနည်းအပြာပြလဲလဲလေးလားအဖြူလားဒါမှမဟုတ်ညစ်ညစ်လားပေါ့နော်ကိုဒီကိုထားချင်တဲ့ကလာကိုရဲ့ဒီ project ပေါ်မှာမူတည်ပြီးတော့သူ့ရဲ့နေရာပေါ့နော်ဒါဟိုမှာသူ့ရဲ့ position ဘယ်မှာရှိနေရလဲပေါ့ residential လားရေချိုးခံလားဒါမှမဟုတ်မြောင်းလားချောင်းလားအဲ့ဒီပေါ်မှာမူတည်ပြီးတော့ကလာကကွဲသွားမယ်ပေါ့နော်ပြီးတော့ရင်ပေါ့နော်သူ့ရဲ့ texture လေးကိုတစ်ချက်ပြင်လိုက်မယ်။နှစ်ပေးလောက်ထားလိုက်မယ်ပေါ့နော်။ Okay ပြီးတော့ရင်ကိုဒီ line ကိုမြင်ရမယ် view နဲ့တစ်ချက် rendering လုပ်ပေးမယ်။ Okay ဒီမှာမြင်ရပြီနော်။ရှေ့ကတော့ညစ်သွားတယ်။အဲ့တော့
ခဏလေးရှော့ပေးမယ်ตอนนั้นเนี่ยแท้ๆเนี่ยโอ้อาจารย์ว่ายังป่ะเนาะအဲ့ဆိုရင်ဒါက manual လုပ်တဲ့ဒီရေပေါ့နော်သူရဲ့ဒီ line တစ်ချက် line လေးတွေပေါ့နော်တစ်ချက်လုပ်တာကိုကဒီမှာပေါ့နော် line တွန်းအရင်မများချင်ဘူးဆိုရင်ဗမာသွားပြင်မလဲဆိုရင်ဒီပေါ့နော် band ရဲ့ဒီအမောက်မှာသွားပြီးတော့တစ်ချက်ပြင်မိမယ်ပေါ့နော်အခုထည့်ရမှာကဒီ manual ရေလုပ်ထားတဲ့ပုံနဲ့ဒီ vray material အသင့်ပါပြီးသားပုံနဲ့နှစ်ပုံထပ်ပေးရမယ် file ခုနကစေတာကတော့တစ်ချက်ခုနပထမပေါ့နော်အပိုင်းမှာပြထားတဲ့အတိုင်းပဲတစ်ချက်စီပေးရမယ်